နျူကလီးယားလက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားဟာစစ်တမလ28ရက်မှာတာတိုပြည့်ဒုံးကြီးလိုယူဆရတဲ့ဒုံးကြီးတစင်းကိုပစ်လယ်ထဲကိုစမ်းသပ်ပစ်လွှတ်ခဲ့ပါရီကုလသမဂ္ဂဆိုင်ရာမြောက်ကိုရီးယားတန်အမတ်ကလည်းမြောက်ကိုရီးယားရဲ့လက်နက်စမ်းသပ်ခွင့်ကိုညှင်းပဲ့ကွင်းမရှိဘူးလို့အခိုင်အမာပြောဆိုခဲ့ပါရီအဆိုပါလက်နက်ကုံး နိုင်ငံမြောက်ပိုင်းဂျာကန်ပြည်နယ်မှာအရှိဝတ်ကန်းလုံရေပြင်ထဲကိုပြည့်လွတ်ခဲတာဖြစ်ကြောင်းတောင်ကိုရီးယားပူရဲစစ်ဦးစီးချုပ်များအဖွဲ့နဲ့ဂျပန်ကာကွယ်ရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်က AFP တင်င်းဌာနကိုပြောကြားခဲ့ပါတယ်အဆိုပါလက်နက်မှာပက်ထိန်ဒုံးကျည်ဖြစ်ပုံရတယ်လို့လည်း၎င်းတို့ကဆိုပါတယ်ရင်းဆက်သက်မှုပြုလုပ်ခဲ့ပြီးတနင်္လာနေ့ပါအကြောင်မှကုလသမဂ္ဂအစားအယားမြောက်ကိုရီးယားတပ်အမတ်ကင်ဆုံက မြောက်ကိုရီးယားရဲ့မိမိကိုယ်ကိုအကွယ်ပိုင်ခွင့်ကိုဒီသူမညင်းဆန့်ရွေးမရနိုင်ကြောင်းယူရောင်မျိုးမှာကျန်ပါတဲ့ကုလသမဂ္ဂအထွေထွေညီလာခံမှာပြောကြားခဲ့ပါရယ်မြောက်ကိုရီးယားကောင်းဆောင်ကင်းကျုံအင်းရဲ့ညမှာဖြစ်တဲ့အ धिक အကြံပေးလဲဖြစ်တဲ့ဩစာကြီးပုဂ္ဂိုလ်တူဖြစ်တဲ့ကင်ယူဂျုံကကိုရီးယားနှစ်နိုင်ငံထိပ်သီးဆွေးနွေးပွဲထပ်မံပေါ်ပေါလာနိုင်တဲ့အလားအလာကိုမလုံပေးပြောဆိုခဲ့ပြီးရပ်ပိုင်းအကြောင်မြောက်ကိုရီးယားဘက်ကအခုလိုလှောက်ဆောင်ခွဲတာဖြစ်ပါရယ် တို့ရမှာတမတမချမှုနဲ့အပြန်လည်လိษาမှုရှိဖို့လိုအပ်ကြလဲ၎င်းကပြောကြားခဲ့ပြီးရိုင်းပြတဲ့အမျက်ချက်ပေးမှုတွေကိုရှောင်ကျင်ဖို့လဲ၎င်းကတောင်ကိုရီးယားကိုတိုက်တွန်းခဲ့ပါရီ။ဒါပြင်မဟာမိတ်များဖြစ်တဲ့တောင်ကိုရီးယားနဲ့အမေရိကန်တို့ဟာ၎င်းတို့ရဲ့စစ်ရေးဆွေးနွေးတွေကိုချဲ့ထွင်တည်ဆောက်နေပေမဲ့လဲမြောက်ကိုရီးယားရဲ့စစ်ရေးတိုးတက်မှုအပေါ်ဝေဖန်မှုဟာဆယ်နှစ်မျိုးထားခြင်းဖြစ်တယ်လို့လဲ၎င်းကရှုံချခဲ့ပါရီ။ အမေရိကအစိုးရကမြောက်ကိုရီးယားရဲ့လက်တတော်ဒုံချီစန်းတမ်းမှုကိုရှုံချခဲ့ပြီးအစိုးရအလို့ရဟာမြောက်ကိုရီးယားရဲ့အင်ဒီဂျင်တွေနဲ့နိုင်ငံတကာအတိုက်အဝန်ကိုချိန်ချမှုဖြစ်စေရလို့ပြောကြားခဲ့ပါရီ။အဲ့ဒီလက်နဲ့စန်းတမ်းမှုဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုချိုးဖောက်နေပါတယ်တောင်ကိုရီးယားနဲ့ဂျပန်နိုင်ငံတို့ကကကြွယ်ဆောက်ရှောက်ပေးမဲ့အမေရိကန်ရဲ့ကတိကဝတ်ဟာလည်းအခိုင်အမာဆက်ရှိနေမှာဖြစ်တယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကကြေညာချက်ထုတ်ပြန်ခဲ့ပါရီ။ယာရုမထွက်ခွာဖို့လာအပိုင်းချတာလို့တော့တဲ့တောင်ကိုရီးယားသမ္မတ မွန်ဂျေးအင်းဟာလေကိုရီးယားစစ်ပွဲပြီးဆုံးချိန်တည်ဝင်ဈေးညားနိုင်၏အတော်ကုလသမဂ္ဂအထွေထွေညီလာခံမှာထ่မှန်တိုက်တွန်းပြောဆိုခဲ့ပါရီမြောက်ကိုရီးယားက1950မှာတောင်ကိုရီးယားကိုကျူးကျော်ခဲ့ပြီးတဲ့နောက်သုံးနှစ်အကြာမှာညီချင်းဤသဘောတူညီချက်နဲ့မဟုတ်ပဲစစ်ဆိုင်စာချုပ်နဲ့ဆက်ပြင်းနေခဲ့တာဖြစ်ပါရီ